မင်္ဂလာပါဗျာဒီနေ့ကတော့ပြီးခဲ့တဲ့ဗီဒီယိုရဲ့အဆက်ဖြစ်တယ်ဒေတာကွန်ထရိုးလင်းလုပ်ပြီးရာကနေပြီးတော့ဒီဘက်အက်ဒီတင်းလုပ်တဲ့အပိုင်းကိုကျွန်တော်တို့ရောက်ရှိလို့လာပါပြီအက်ဒီတင်းလုပ်တဲ့အခါမှာကျွန်တော်တို့ဆော့ဖ်ဝဲတွေကိုအသုံးပြုရမှာဖြစ်ပါတယ်အဲ့တော့အသုံးပြုရမဲ့ဆော့ဖ်ဝဲတွေထဲမှာဘီဒီယိုအက်ဒီတင်းဆော့ဖ်ဝဲတွေဖြစ်တယ်ပရီးမီးယားဘရိုဖ
Lemu Ralu, Safari, Pidoro, Capcalu, Yari, Pidoro, not a hua, Power Dry Dalu Hamuri, such the pin. Arariole, a dombulo yavare. Go dome range, go dome level, go dome device. Now some touching it. Quality the cook, yawde a tea. Software you madong in my best software net don't in Surago, some chapo, Luvare. Tronwa or social media only don't allow bear. Po Bababe, a young heavy mobu so ye. Tea letter dare, Capca Luha Muri, Kini Master Luha Muri. Biwalu she, Power Dry Dalu Hamuri. Plimuralu Hamuri don't we are. Go a project at Yanji, eh? Tamu in a lemon naimu, solo she, eh? Pinega don't we are, Davenci Resort don't we are, Premier Pro don't we are. Data arrangement, scene collection, eh? Sequence you control of Luizondi. Senator Lulu Yara, account on the DaVinci Resolve, Premiere Pro, Namusibare. Color grading Kaimu, other accounts on the software ready, DaVinci Resolve, Tibare. Aria now, Mama, Premiere Pro, Pidoma, Finega, Sizibin, Donu Yavare. Aria now, Mama, Zanora, audio by Mama, Tabido, Pigeon, the solution. Finega, Logic Brunet, Dredomla. Adobe ma thauk tha de Premiere Pro ne audition ne twae thong la sai thi phin twae thong lo ya de software de a myai shi ba de naw song ko si ma shi de supply source ne ko naw song thauk chin ne format de thi a sin pye song software ko bae yue ba ko jwan chin ne software ko yue dat phu bae phit ba de khu di lo chain ma chanaw di mitta so de tchin ko ba ne edit phyak kae le so lo Premiere Pro เนี่ย edit ဖြတ်ခဲ့တာဖြစ်ပါတယ် Premiere Pro မှာ edit ဖြတ်တယ်ဖြတ်ပြီးသွားလို့ရှိရင် Premiere Pro ထဲမှာဖိုင်ထုတ်တာမဟုတ်ပါဘူးမထုတ်သေးပါဘူး color grading ကင်ပါသေးတယ် edit ဖြတ်ပြီးတဲ့သူ edit ဖြတ်ပြီးတဲ့နောက်မှာ color grading ကင်တဲ့နေရာမှာကျွန်တော်က Premiere Pro ထဲကဖြတ်ထားတဲ့ sequence ကို DaVinci Resolve ကိုကျွန်တော် XML version နဲ့ပို့ပါတယ် အဲ့ဒီရဲ့အိပ်စက်ဘာရှင်းရနေပြီးတော့ဒါဗင်စီရီဇော့ထဲမှာကျွန်တော်အင်ပို့လုပ်လိုက်တဲ့အင်ပို့လုပ်ပြီးတော့အဲ့ဒီရဲ့တိုင်းလိုင်းတိုင်းဖရိတ်တွေကိုအကုန်လုံးကြီးကြီးပြီးတော့အိုက်စီကွန်ထဲမှာရှိတဲ့နောက်ဆုံးဖိုင်နယ်ပါထားတဲ့ကတ်တွေတက်ကတ်ချင်းစီတက်ကတ်ချင်းစီကိုကျွန်တော်လိုချင်တဲ့ကာလာရအောင်အတိုင်းတာရအောင်ကာလာဂရေဒင်းပြန်လုပ်ပါတယ်ကာလာဂရေဒင်းလုပ်ပြီးတဲ့နော
ဲမှာလုပ်ပါတယ်လုပ်ပြီးသွားတဲ့အခါမှာဒါပဲ universal ကနေပြီးတော့တစ်ခါပြန်ပြီးတော့ premier pro တဲ့ကို input ပြန်လုပ်ပါတယ်သူတို့နောက်ခုမှာ xml version နဲ့ bridge လုပ်ပါတယ်အဲလို premier pro တဲ့ကို bridge အနေနဲ့ဆော့ဆော့ပြောတဲ့ဒီ color grading လုပ်ပြီးသားဒီတချင်းနဲ့ပတ်သက်တဲ့အယုတ်ကတ်တွေရောက်လာတဲ့အခါမှာရောက်လာတဲ့ကတ်တွေကိုကျွန်တော်တို့ကြည့်ပြီးပြန်ပြီးတော့စီစစ်ပါတယ်ဘာကြောင့်စီစစ်ရသလဲဆိုရင် timeline မှာ software တစ်ခုကူးတဲ့အတွက်မပြောစလောက်ဟာနေတာလေးတွေရှိတတ်ပါတယ်ဒါပေမဲ့တေချာစစ်ဖို့လိုအပ်ပါတယ်စစ်ပါကျွန်တော်ကအဲ့လိုမျိုးပဲစစ်ပါတယ်စစ်ပြီးတဲ့ခါမှာဟာနေတာလေးရှိရင်ညှုပ်ပြနေတာလေးရှိရင်တချို့မလို့ကျွန်တော်ဟိုအပိုင်းလေးတွေပါလာရဲဆိုလို့ရှိရင်အဲ့ဒါတွေအကုန်လုံးကိုပြန်ပြီးတော့ညှိပြီးတော့အဲ့ဒါပြန်လုပ်ပါတယ်အယောင်ဒီကင်ထားပြီးသားဖြစ်တဲ့အတွက်အကုန်လုံးအဆင်ပြေပါတယ်အ
ไอ้เนี่ยน้องมาจ้ะรอจนบาแท้หลุเลยสุดแล้วซ้อมไฟเนี่ยอกงลงเปลี่ยนพี่รอเช็คบาเลยดับเบิ้ลเช็คกาวดาเช็คเช็คบาเช็คพี่ตัวละคามาไทเทิลลงบาเลยไทเทิลพี่ตัวละคามาจนไลเรสด้วยไลเรสแท้ๆบาเลยอะไรอกงลงปี้ทวบีสุดรู้สิจนดีกาวไฟเนี่ยนี่เนี่ยไฟทุบลงยาบาအဲ့ဒီလောက်တဲ့နေရာမှာ theory တချို့ပြောပြပါမယ်။နံပါတ်1စစချင်းမှာတိုက်ရပါပါမယ်။နံပါတ်2ဒီချက်ချင်းကြီးတချင်းကိုမလာသေးဘဲနဲ့ကျွန်တော်တို့ကtime gap လေးတစ်ခုခံတာရှိပါတယ်။ time gap လေးခံပြီးပါ။အဲ့ဒါပြီးတော့မှအဲ့ဒီဆက်ပြီးတော့သွားပါတယ်။အဲ့ဒါပြီးတော့နောက်မှဒီတချင်းနဲ့ရုပ်ကန်နဲ့တစ်ခါတွဲပြီးလှုပ်ပါတယ်။အဲ့အဲ့ဒီမှာမှကျွန်တော်တို့က lyrics ကတော့ lyrics တက်တက်လုပ်ပါတယ်အဲ့ဒါပြီးရဲ့နောက်မှာမှတခြင်းအကုန်လုံးအစားဆုံးပြီးသွားပြီဆိုတာနဲ့ကျွန်တော်တို့က credit scene ထည့်ပါတယ်မထည့်ခြင်းလို့မရဘူးလားဆိုရင်လည်းရပါတယ်ဒါပေမဲ့အသေးစားတစ်ခုကတော့ထည့်တာတော့ပိုကောင်းတာပေါ့မြတ်တဲ့ခြင်းမှာဆိုရင်ကျွန်တော်ကအလင်းအသင့်တင့်တယ်လို့ရှင်းမှလည်းတိုက်တယ်ပါတယ်အလင်းမှလည်း lyrics တွေပါတယ် lyrics တွေကြားထဲမှာမှတခါတလေဒီလူကဒါဘာ instrument ကိုဘယ်သူကတီးနေပါလဲဆိုပြီးတော့ကျွန်တော်lower third လေးနဲ့ကျွန်တော် silent ထိုးပေးတာလေးတွေရှိပါတယ်အဲ့ဒီနောက်မှာအကုန်လုံးပြီးသွားတဲ့အချိန်မှာကျွန်တော်ဖိုင်အချောထုတ်ပါတယ်တကယ်တမ်းကျွန်တော်အဲ့ဒါသုံးတဲ့နေရာက social media ပုံမှာအဓိကထားပြီးသုံးတာဖြစ်ပါတယ် publishing ကလည်း YouTube ပုံမှာပဲ publishing လုပ်တာပါဒါပေမဲ့ကျွန်တော် quality မကြရအောင် full HD quality 1920x080 pixel နဲ့ထုတ်ပါတယ်တခြား software တွေကထုတ်လို့မရဘူးလားဆိုတော့ရပါတယ်ထုတ်လို့ရပါတယ်တို့ပေမဲ့တကယ် real quality ရချင်မှရမှာဖြစ်ပါတယ်သုံးတဲ့ version ပုံမှာမူတည်ပြီးတော့ပြောင်းလဲသွားတာရှိရတယ်တချို့ဆိုရင် 920p ပဲရတဲ့အနေအထားမျိုးတွေရှိပါတယ် progressive နဲ့ intellectual နဲ့ p နဲ့ i ပေါ့ဗျာအဲ့ဒါတွေကွာခြားတဲ့အကြောင်းတွေတော့အခုဒီထဲမှာကျွန်တော်မပြောတော့ပါဘူးအဲ့တော့ပြောရင်အဲ့ဒါတွေကအရန်ရှေ့ပြီးရှုပ်သွားပါလိမ့်မယ်။ဗီဒီယို editing အတွက်တသက်သင်တန်းတွေမှာပဲအဲ့ဒါအဓိကထားပြီးပြောပြတာများပါတယ်။ဒီထဲမှာတော့ကျွန်တော်မပြောတော့ပါဘူး။ Okay ပါ။နောက်ထပ်ဗီဒီယိုတွေမှာကျွန်တော်ဘာဆက်ပြောသွားမလဲဆိုတာကိုအချက်လောက်စောင့်ကြည့်ပြကြပါ။ပြီးတော့ကျွန်တော်ရဲ့ဒီဗီဒီယိုတွေကိုကြက်တယ်၊နှစ်သက်တယ်ဆိုလို့ရှိရင် YouTube ပေါ်မှာ subscribe လုပ်တာမျိုးပဲဖြစ်ဖြစ်ပြီးသွားတဲ့အခါမှာကျတော့ TikTok ပေါ်မှာအသေးလေးပြီးသွားပဲဖြစ်ဖြစ် something တခုခုနောက်ထပ်ဗီဒီယိုတွေအတွက်ကျွန်တော်ကိုအားစေးလေးဖြစ်ပြီးပါအောင်ဟုတ်ကဲ့ပါနောက်ထပ်ဗီဒီယိုတွေမှာကျွန်တော်တွေပြန်လည်ဆုံတွေ့ပါမယ်ဒီနေ့အတွက်တော့တတနောက်ထပ်ဗီဒီယိုတွေမှာတွေ့မယ်နော်